အားလုံးပဲမင်္ဂလာပါဒီနေ့ဆရာမတို့က E family family word တွေကို reading လုပ်ကြမယ်เนาะအဓိကက reading ပါပြီးလို့ရှိရင် reading လုပ်ပြီးတော့ပြီးဆိုရင် writing ကိုလည်း focus လုပ်မယ် okay first က reading ကို focus လုပ်ကြမယ် E ရဲ့အတန်ကကို d နဲ့ပေါင်းလိုက် ed အတန်ထွက်တယ်ကို g နဲ့ပေါင်းလိုက်ရင် egg အတန်ထွက်တယ် ကို နဲ့ပေါင်းလိုက်ရင် n တန်ထွက်တယ်နဲ့ t နဲ့ပေါင်းလိုက်ရင် x ဆိုတဲ့အတန်နေထွက်ပါတယ် okay ဒီမှာပထမဆုံးတစ်ခုကဘာ at family ထဲမှာရှိတဲ့စာလုံးဆိုရင် bat fat lad red wed ဒီမှာ egg family နဲ့ပါတဲ့စာလုံးတွေက bag keg leg peg ဟုတ်ပြီလားဒီမှာကျတော့ in family d an han man pen ten ဒီမှာကျတော့ at family bet get jet let met net pet set vet wet yet ဒီမှာကျတော့တွေပဲခလဲမှာပါတာเนาะဒီဟာကျတော့တလုံးထဲပါတယ် web jam ham pamp pep yes okay ဆရာမရဲ့ဒီမှာပုံဆွဲပြီးတော့ပြထားတာကိုကြည့်မယ်ဆိုရင်ပထမက look ဆိုတာကြည့်တာ say ပြောနိုင်ရမယ် spelling ပေါင်းနိုင်ရမယ်ပြီးလို့ရှိရင် spelling ပေါင်းသွားပြီးဒီ1 2 3 step 3ကိုရပြီဆိုရင်ကိုပေါင်းတဲ့ spelling ကိုဒီဘက်မှာကြည့်ပြီးတော့ဒီမှာ cover လုပ်ပြီးတော့ဖုံးပြီးတော့ရေးရမယ်ရေးပြီးလို့ရှိရင်ကိုရေးထားတဲ့စာလုံးမှန်လားမမှန်ဘူးလားဆိုတာကို check ရမယ်เนาะကိုရေးထားတဲ့စာလုံးမှားတယ်ဆိုရင်ပြင်တင်ရင်ပြင်ရမယ်မှန်တယ်ဆိုရင် tick လေးပေးပြီးတော့ check လုပ်လိုက်ရမယ် okay ဒီမှာပထမဆုံး family က at family သူ့ကို b နဲ့ at နဲ့ပေါင်းလိုက် bed ဆိုတဲ့အတန်ထွက်တယ် add fed add lad add red add wed သူတို့လေးတွေရဲ့အတန်ကိုလေးဆရာသူတို့ရဲ့အဓိပ္ပာယ်ကိုဆရာမ Facebook page ပေါ်မှာမြန်မာလိုဘာသာပြန်ပေးထားတယ်အဲ့ဒီမှာမြန်မာလိုပေါ့နော်အဓိပ္ပာယ်ကိုပြန်ကြည့်လို့ရပါတယ်ဒါပေမဲ့ကလေးတို့အိမ်မှာ practice လုပ်ရင်မြန်မာအဓိပ္ပာယ်ကိုတိတ်ဦးစားပထမတစ်ခါလောက်သိပြီဆိုတာနဲ့မြန်မာနဲ့အဓိပ္ပာယ်ကိုတွဲပြီးတော့အများအားဖတ်နေစရာမလိုဘူးအဓိက practice လုပ်ရမှာကဒီ English လိုဖတ်နိုင်အောင်ပေါ့နော်ဒီ phonics ကိုသုံးပြီးတော့ဖတ်နိုင်အောင် practice လုပ်ရမှာဖြစ်ပါတယ် okay ဒီကကြတော့ egg family egg bag egg cake egg lake egg peg ဒါကfamily ပါfamily words တွေပါ den hen hen an men pan pen tan tan နောက်ဆုံးကကြတော့ at family words တွေပါ bet bet get get jet jet at let at met at net at pet at set add vet at wet at yet ဒါကြတော့တတန်ချင်းစီထွဲရမယ်ဘာဖြစ်လို့လဲဆိုတော့ तू ကတလုံးထဲခလဲမှာဖြစ်နေလို့ပါ okay web gab gap ham pep yes very good ဒါအားလုံးကဒီမှာရှိတဲ့စာလုံးအားလုံးက E family yeah words တွေပါသူကကြတော့ short sound လို့ခေါ်မှာပေါ့နော်သူကအတန်အများကြီးမပါဘူးစာလုံး၃လုံးပဲပါတယ် CVC words ပေါ့နော် consonant ရဲ့ vowel ရဲ့ consonant ရဲ့ရောသုံးထားတဲ့စာလုံးတွေပါ please practice at home နော်ဒီဟာကဒီတစ်ပတ်အိမ်စာပါအားလုံးကိုကျေးဇူးတင်ပါတယ် bye bye